ဘိဓာရောဂံဒုရဒယသောပုရိသောမတုသက္ခရာဒိနဝိယကောဒံဒုရဒယသန္တုခာတိဘိဓာသာသနာရတန္တဝိဉ္ဇတိဘိဓာရောဂံဒုရဒယတိကြီးယောဂဇေနကိခေနေတိအတွက်ကြောင့်သောပုရိသောထောရောက်ကြသည်မတုသက္ခရာဒိနပြတင်လက်စားတဲ့အယတာထုတ်ကိုနဝိဉ္ဇတိယထာမယရှိနိုင်တဲ့ကဲ့သို့ကောဒံဒုရဒယအမြတ်သောတာနာကျင်ကိခေနေတိအတွက်ကြောင့် သာနာဒုက္ခဒီပေတံသံဒုက္ခအဆန့်ရှိသည့်အဖြစ်ကွဲပြားလျက်ရှိသောသာသနာရတ္တသာနာတော်ရဲ့အနှစ်သာရအယတာကိုနာဝိဉ္ဇတိမသုံးဆောင်မခံစားနိုင်ပေ။ဒေါသကတိပြစ်ထန်နေတယ်။ဆရာသမားတွေကဒါမလို့ကဘူးသုံးပါတယ်လက်မခံဘူး။ဒေါသတရားအကောင့်နေတဲ့ဖောက်ပြန်ပြည့်စည်နေတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်ဟာဆရာသမားတွေရဲ့အစိုးအမှောက်ကို လိုက်နာလိုတဲ့စိတ်ချမရှိတဲ့အတွက်ကြောင့်ဘာဖြစ်တယ်လဲ။ပြတင်လေဒီကိုပေးတော်လဲခါတဲ့အရသာရှိတယ်လို့သာသူကယူဆနေတယ်။အဲ့ဒီပုဂ္ဂိုလ်လိုပဲ။ဇန်ချန်တာဝိပဿနာချန်တာမေချန်တာဖောချန်တာဆိုတဲ့ဒီလိုချမ်းသာဒုက္ခဝဝတွေနဲ့ပြီးဝနေတဲ့သာသနာတော်ကပြည့်ရနေတဲ့အရသာအမျိုးမျိုးတွေကိုဒီလို ဒေါသတိအာជីပိဖောက်ပြန်တဲ့စိတ်ချဖြင့်လွတ်ထွက်တော့တဲ့ပုဂ္ဂိုလ်သည်သုံးဆောင်ခံစားလို့ရနိုင်သည်တရားမရနိုင်ဘူး။ဒီလိုဆိုရင်တုံ့လပ္ပရိလူခက်လို့ဖြစ်ပါလား။ဟမ်ဒါစဉ်းစားတော့အေဟောရောဂဝိယပြဘာတော့တတ္တပေါအေဟောဤသို့လျှင်ရောဂဝိယအနာရောဂခေတ္တပြဘာတော့ပြဘာတာဒေါသတရားကိုတတ္တပေါမှတ်တတ်၏ပြဘာတာနိဝရဏနောက်တစ်ခုကတော့ ယထာပန္နနက္ခတဒီဝတိပန္နာကာရေဘတ္တပုရိသောနက္ခတသာနေဝအာဒိနမိဇ္ဇနာပရိယောသနာပတ္တတိယထာပန္နဥပမတမျိုးသောကနက္ခတဒီဝတိနက္ခကစားတဲ့နေခန္ဓာယိနက္ခပွဲသဘင်ကျင်းပါပြီတုံထေပွဲပေါ့နော်အဲ့ဒီလိုနက္ခကတ္တိကနက္ခပွဲလို့ခေါ်ဆိုအပ်တဲ့ဒီလိုနက္ခပွဲသဘင်ကျင်းပါတဲ့နေခန္ဓာဘန္နာကာရေနှောင်းအင်းအတွင်း၌ဘတ္တနှောင်းပွဲခန္ဓာရတဲ့ပုရိသောရောက်ကြသည် နက္ခတတနက္ခပွဲလံသဖြင့်ဤအာဒိအစကိုနေဝပတ္တတိမမြင်တွေ့ရပေမိဇံအလယ်ကိုလည်းပဲနက္ခပတ္တတိမမြင်တွေ့ရပေပရိယောတဏ္ဏအဆုံးကိုလည်းပဲနက္ခပတ္တတိမမြင်တွေ့ရပေနက္ခပွဲလံသဖြင့်ကျင်းပါတယ်နေ့မှာနှောင်းအင်းအတွင်မှာအနှောင်းဖွဲ့ခံရတဲ့ယောက်ျားကနက္ခရဲ့ပွဲလံသဖြင့်အစကိုလည်းမတွေ့လျာဘူးအလယ်ကိုလည်းမတွေ့လျာဘူးအဆုံးကိုလည်းမတွေ့လျာဘူး။ သောဒုတိယဒီဝေသိမုတ်တော်အဟောဟိယောနက္ခတမနာပံအဟောနိစ္စအဟောဂိတာတိအာဒီနိသုတ္တဝါဖြစ်ပရိဝေဇနန္တတေတိသောထောရောက်ကြသည်ဒုတိယဒီဝေသိနောက်တနေ၌မုတ်တော်နှောင်းအတွင်မှလွန်မြောက်သည်ဖြစ်၍ဟိယောယမန်၏ကနက္ခတနက္ခပွဲလံသဘင်သည်မနာပံနှစ်သက်မြတ်လို့ဘွေရာရှိသည့်ဟောအောအံဩဘွယ်ကောင်းလေစွာနိစ္စံကာကျင်းဆိုတဲ့သဘောတရားသည်ဟောအောအံဩဘွယ်ကောင်းလေစွာ ဒီတံတိဆိုခြင်းတိဖို့ခြင်းတိလည်းပဲဟောအောအံဩဘွယ်ကောင်းလေစွာဣတိအာဒီနိဤသောသာသောစကားတို့ကိုသုတ်သွားပြီးကြာရပါတော်လည်းပဲပရိဝေဇ္ဇနာစကားတုံးကိုနှတ်တည်းတိမပေးနိုင်အာမနိကနက္ခပွဲသူပင်ကသိပြီးတော့နှစ်သက်မြတ်လို့ပဲကောင်းတယ်ကာရာရီကလည်းသိကောင်းတယ်သီဆိုရာရီကလည်းသိကောင်းတယ်စသည်ဒီလိုစကားတွေကိုပြောတာကြာရတော့လည်းသူကဘာမှပြန်ပြောနိုင်တယ်ဆိုအာ မရှိဘူးကိင္ကရဏဘာကြောင့်လဲနက္ခတန္တအနန္တဘုဒ္ဓတနက္ခတသာနက္ခပွဲလံသဘင်ကိုအနန္တဘုဒ္ဓတမသုံးဆောင်မခံစားမိတဲ့အတွက်ကြောင့်ဖြစ်၏ကိုကနက္ခပွဲနဲ့မကြုံတွေ့ရဘူးသွားလို့မကြည့်ရဘူးမကြည့်တဲ့အတွက်စကယ်တော့ဘာမှပြန်ပြီးမပြောနိုင်ဘူးအလားတူပဲနော်ဧဝမေဝတိနာဗိဒ္ဓပိဘုဒ္ဓဘိက္ခု ဝိစိတ်တာနေပြီးဓမ္မသဝေနေပုဒ္ဓမနေဝတသအာဒိနမိဇ္ဇနာပရိယောသနာဇာနာတိဧဝမေဝဤဥပမာကြိုသာလျှင်ဌိနမိတ္တပိဘုသောအိဉ္စေငံကြီးမှုဌိနမိတ္တတရားအနိစ္စခန္ဓာရသောဝါစိတ်စရတိတို့ရဲ့ထိုင်မှန်ခြင်းဌိနမိတ္တအနိစ္စခန္ဓာရသောဘိက္ခုယောကဝဆရာယဟန်တော်သည်ဝိစိတ်တာနေပြီး ဝိစိတ်တာနေအစံတည်းသောနိလန်းရှိသောဓမ္မသဝနေတရားပွဲ၌တရားကိုနာကြားခြင်း၌တရားပွဲသဖြင့်ကိုနာကြားမှုသည်ပုဒ္ဒမာနိဖြစ်ပေါ်လာလတ်သောတသထိုတရားတို့၏အာရိယစကော
နေဝဇနာတိမတိမစ္ဆအလေကောနေဝဇနာတိနဇနာတိမတိပရိယောတနံအဆုံးကောနဇနာတိမတိဝိစိတ်တနေယစံကျေသောနိလအမျိုးမျိုးဖြင့်တရားတော်ကိုဘုရားရှင်ကဟောနေတယ်။ဟောလိုက်တဲ့တရားကတရားပွဲကိုလာပြီးတရားနှတ်ထောင်နေသို့တော်လဲတရားပွဲမှာသူကအိတ်ချင်းနိုင်မြင့်မှုဆိုတဲ့ဌိနမိတ်္တတရားတွေကနှင်းပါနှိမ့်ဆက်မှုကိုခံနေရ။အဲဒီလိုခံနေရတဲ့ပုဂ္ဂိုလ်ဟာတရားတော်ရဲ့အစကိုလည်းသူမသိလိုက်ဘူးအလဲကိုလည်းမသိလိုက်ဘူးအဆုံးကိုလည်းမသိလိုက်ဘူး။သောပြီးဥဋ္ဌိဒေဓမ္မသဝေနိအဟောဓမ္မသဝေနအဟောကာရဏအဟောဥပမာတိဓမ္မသဝေနတဝနံဖရဏမနသုတ္တဝါဖြစ်ပရိဝေသနာနာတေတိအိတ်ချင်းငိုင်မြင့်မှုကထလာပြီတရားပွဲလည်းသိမ့်သွားပြီထပြန်ကြပြီထပြန်လိုက်တဲ့အချိန်ကကျတော့ဘာဖြစ်လဲဩတရားကသိကောင်းတယ်ဘုန်းကြီးကတရားဟောတော့သိကောင်းတယ်နော်သူကဒီလိုပြောနေကြတယ်အာဒီဘုန်းကြီးတရားဟောတာမကောင်းပါဘူးဟာမကောင်းဘူးဆိုလည်းမကောင်းဘူးဘက်ကပေါ့ကောင်းတယ်ဆိုလည်းကောင်းတဲ့ဘက်ကအဲ့ဒီလိုအကြောင်းအမျိုးမျိုးဥပမာတွေဖြင့်တရားတော်ရဲ့တရားနာကြားရခြင်းရဲ့ဂုဏ်ကျေးဇူးတွေကိုသူတော်ဘာတွေကရှင်မသက်ကပြောလို့မိမိကကြားရပြီကြားလိုက်တဲ့အခါမှာသူများကကောင်းတယ်ဆိုလည်းကိုယ်ကောင်းတယ်လို့ပြန်မပြောနိုင်ဘူးမကောင်းဘူးဆိုလည်းမကောင်းဘူးလို့ပြန်မပြောနိုင်ဘူးဘာကြောင့်လဲဌိနမိတ်္တဝတိနာဓမ္မကထာယအနန္တဘုဒ္ဓတာဌိနမိတ်္တဝတိနာအိချင်းခိုင်မီမှုဌိနမိတ်္တတရားရဲ့စွာအားကြောင့်ဓမ္မကထာယတရားစကားတော်နောက်သို့အနုနုဘူတတအစဉ်တစိုက်လက်၍မခံစားနိုင်မနာကြားနိုင်သည့်အတွက်ကြောင့်ဤတရားတော်နောက်သို့အစဉ်တစိုက်လိုက်ပြီးတော့နာကြားနိုင်တဲ့စွမ်းအားဖြင့်မရှိဖြစ်ခဲ့တယ်။ဘာကြောင့်လဲ။စိတ်စဉ်တစိုက်ခြင်းကအိတ်ချင်းငိုင်းမြင့်မှုဆိုတဲ့ဌိနမိတ်တရားကလွတ်မှုဖြစ်စည်းနေတဲ့အတွက်ကြောင့်ဖြစ်တယ်။ဒီတော့တရားတော်ထိုင်ပြီးမဖြစ်လေ။တရားထိုင်တဲ့ပုဂ္ဂိုလ်တွေရှောက်ကြည့်လိုက်ရင်ငိုက်ပြီဟုတ်တယ်မလားဘုန်းကြီးကောင်းဆွတ်တက်လိုက်တယ်တချို့ကတော့နားမလဲတော့လှမ်းကြည့်တယ်ဒီတော့မအိပ်ပါဘူးတဲ့ဟုတ်တယ်မလားငကေဘာမှတော့မပြောလိုက်ပါဘူးငြင်းရမယ်နေရာလည်းမဟုတ်ဘူးဒီတော့ကောင်းတော့ဆွတ်တက်ပြေးလိုက်တယ်အဲ့ဒီတော့ဒီလိုအချိန်ငိုင်းမြင့်မှုနှိမ့်ဆက်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာတရားအရသာတွေကိုသုံးဆောင်ခံစားနိုင်မှုဆိုတဲ့သဘောတရားဖြစ်ပါမလားမဖြစ်တော့ဘူးထက်ကြဧဝံဗန္နကာရဝိယဌိနမိတ်္တတတပံ။နောအိမ်ထဲမှာအနှောက်ဖွဲ့ခံရတဲ့သူကဲ့သို့ဌိနမိတ်္တတရားနှိမ့်ဆက်ခံရတဲ့ပုဂ္ဂိုလ်ကိုသဘောပေါက်ပါ့။နောက်တစ်ခု။ယထာပန္နနခတကိလံတောပိထာသော။ဣဒ္ဓနာမအိသယိကံကရဏီယအဋ္ဌိသီလံတတ္ထ။သီကံတတ္ထကိစ္ဆာဟိနောစေကိစ္ဆတိဟတဗရဝတိစိန္ဒာမိကာဏနတဝတိဟောတောသီကံကိစ္ဆတိယေဝ။ယထာပန္နဥပမနောက်တမျိုးသောအခါနေခတနေခပွဲသဘင်ကိုကိလံတော်ဖြစ်သောရောက်၏မြူရူပြောပါနေသည်လိဖြစ်သောဓာတ်သောကျင်ရောက်ကြသည်ဣဒနာမဣဇာယိကံကရဏီယအစောတလင်ပြုတင်ပြုထက်တဲ့ဤကဲ့သို့သောလုပ်ငန်းကိစ္စရသည့်အဋ္ဌိရှိဒီကံလှင်းမြန်စွာတတ်ထထိုအရသောကိစ္စဟိတော်ပါနောစေကိစ္စတိအကရွေတင်မသွားခဲ့သည်ဖြစ်အပ်တေတင်ရဟတဗရံဝလက်ချေကိုသော၎င်းစိန္ဒာမိဖြတ်ပင်အံ့ကာဏနန္ဒဝါနန္နခေါကိုသောမူလိစိန္ဒာမိဖြတ်ပင်အဣတိဤသို့ဟုတ်တော်ပြောဆိုမှကြလိုက်ပြီရှိသောဒီကံလင်းမြန်စွာကိစ္စတိယေဝသွားရသည်သာလင်သည်ကျွံယောက်ကြံ့ယောက်ကိုလုပ်ငန်းရှင်တို့ကနေပြီးတော့ခိုင်းစင်လိုက်ပြီဒီကိစ္စကိုမင်းခက်မြင်မြန်သွားပြီးဆောင်ရွက်ပါခက်မြင်မြန်သွားပါမသွားဘူးဆိုလို့ချင်းရင်တင့်ရလက်ချေကိုယ်တော်လည်းဖြတ်ပြင်မယ်နားတစ်ခေါက်ကိုယ်တော်လည်းဖြတ်ပြင်မယ်လို့ပြောခဲ့မယ်ဆိုရင်ဒီပုဂ္ဂိုလ်ကဒီနှက်ခဘွယ်သဘင်ကိုကြာရှည်ကြည့်နေနိုင်တဲ့စွမ်းအားရှိသေးလားမရှိဘူးခက်မြန်မြန်ပဲသွားရတယ်နှက်ခတတအာတိမိစ္ဆပရိယောတနာအနုဘူယဒေါနလဘတိနှက်ခတတနှက်ခဘွယ်သဘင်ဤအာတိမိစ္ဆပရိယောတနာအစအလယ်အဆုံးကိုအနုဘူယတုံအစင်တဆိုင်ခံစားခြင်းဟာနလဘတိအခွင့်မရနိုင်ပေနက္ခပွဲတွင်ကိုအစာအဆုံးကြည့်ဖို့ဆိုတဲ့ပွဲလန်းတွင်ရဲ့အရသာကိုသုံးဆောင်ခံစားဖို့ဆိုတဲ့သဘောတရားဘယ်လို့မှမဖြစ်နိုင်ဘူး။ဘာကြောင့်လဲ။ပရာဒိဏဒါယသူတို့ဘာတို့နဲ့ဆက်ဆက်နေတဲ့ပိုင်းရှင်ဆိုတဲ့သူတို့ဘာနဲ့ဆက်ဆက်နေတဲ့အတွက်ကြောင့်ဖြစ်တယ်။ဧဝမေဝဝိနည်းအပကတိညုဏဝိဝေကထာယအရိညာဗုဒ္ဓေနာပိကိတမေရှိဒေဝအန္တဘဒကပ္ပယမန္တိပိအဂိပိယမန္တတိညာယဥပ္ပနာယဥဝေကံဗဟာယ
သီလဝိသောဒနာထံဝိနည်းဒရဒသတိကံခန္ဓာပံဟောတိဝိဝေကဒုက္ခအနုဘွေတောနလဖတိကတမဥဒိသကုက္ကုသအပိဗုဒ္ဓတာယတိဧဝမေဝဤဥပမအတုတလင်ဝိနည်းဝိနည်းဒေသနာတော်၌အပကတိညုဏကျွမ်းကျင်လိမ္မာမှုမရှိတဲ့ယဟန်တော်သည်ဝိဝေကထာယကာယဝိဝေကစိတ်ဓဝိဝေကဥပရိဝိဝေကဟုခေါ်ဆိုရတဲ့ဝိဝေကသုံးပြအလို့ငါအရိဉ္ဇံတော်တွင်သောပွေထေနာဖြင့်ဝင်ရောက်ရတဲ့သောနေထိုင်ပါတော်လည်းပဲပြိသမိန်ရှိဒေဝဒဇောတခုသားလျင်ဖြစ်သောလောကံကိစ္စရ၌အန္တမသောအောက်ထိပိုင်ချအယုံဆုံးအဖြစ်ကပ္ပိယမန္တေပိအဆန်နေတဲ့အသာ၌တော်လည်းပဲအကပ္ပိယမန္တတင်ညာယမအသောအသာငါဟုသောအမှတ်တင်ညာသည်ဥပ္ပန္နယဖြစ်ပေါ်လာခဲ့သောဝိဝေကံကာယဝိဝေကစိတ်တော်ဝိကဥပရိဝေကခေါ်ဆိုတဲ့ဝိဝေကသုံးပြကိုဗဟာယပစွန်ထားခဲ့၍သီလဝိသောဒနာထသီလကိုစင်ကြယ်အောင်စင်ကြောသုံးသိခြင်းဟာဝိနည်းတရတဝိနည်းကိုကြွခြင်းလိမ္မာတော်ဟုသောဆရာသမားဤတဏိကံထံသောခန္ဓာဗံတွယအတိဟောတိဖြစ်ပေ၏တော်ရဲနေပြီနမူနာလေးတစ်ခုပြောမယ်ဒီကုရောလေးကတော်ရဲနေတာတော့မှန်တယ်သို့တော်လည်းဝိနည်းမှာကြွခြင်းလိမ္မာမှုမရှိဘူးကြွခြင်းလိမ္မာမှုမရှိပေမဲ့ကာယဝိဝေကခေါ်တဲ့တဘာဒီနေထိုင်လို့တဲ့ဆန္ဒစေတဝိဝေကခေါ်တဲ့သမထဘာဝနာတွေကိုအောင်မြင်မြင်ကြည့်ကြံကြုပ်ကိုဝါမြအထောက်လို့တဲ့ဆန္ဒဥပရိဝိဝေကခေါ်တဲ့မေညာဘုံညာတွေကိုရောက်ရှိလို့တဲ့ဆန္ဒဒီလိုဆန္ဒဓာတ်တွေဖြစ်တော်ရမဝင်ပြီးတော့ကင်းကင်းရှင်းရှင်းဖြစ်နေထိုင်ပြီးဆိုကြတော့အဲ့လိုနေထိုင်လိုက်တဲ့အချိန်ခါမှာပြဿနာလေးတစ်ခုခုပေါ်လာပြီးအောက်တိဆုံးအဖြစ်ပြောမယ်ဆိုရင်ဆွမ်းခံတဲ့အချိန်ခါမှာမိမိရရှိလာတဲ့အဆက်တဲ့အသံငါကိုတော့လည်းပဲမအပ်ချက်တဲ့အသံကများဖြစ်နေသလားဆိုတဲ့အမှတ်တင်ညာကမိမိတန်တာမှာဖြစ်ပေါ်လာပြီအဲဒီလိုဖြစ်ပေါ်လာတဲ့အချိန်ကမှဒီအသားကိုလည်းစားကြမရှိတော့မိမိကစားမိပြီးစားမိလိုက်တဲ့အချိန်ကကျတော့ဘာဖြစ်လဲမိမိလိုလားတောင့်တနေတဲ့တဘာဒိတာနေထိုင်လို့တဲ့ဆိုတဲ့ကာယဝိဝေကဇန်တမာတိတွေကိုပွားများအထောက်ပြီးနေထိုင်လို့တဲ့ဆိုတဲ့စိတ်ကြဝိဝေကမေဖို့နိဗ္ဗာန်ရရဲ့အတွက်ရည်ရွယ်တောင့်တပြီးတော့ဥပဒနာဘာဝနာကမ္မထာနေဥပရိဝိဝေကအတွက်ရည်ရွယ်ပြီးပွားများအထောက်နေတဲ့ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကိုသတိကြကြည်ကြံကြုပ်ကိုပွားများအထောက်လို့တဲ့ဆန္ဒဓာတ်ဒီဆန္ဒဓာတ်ဖြင့်တော်ရဲမှာဝင်ရောက်ပြီးနေထိုင်တာဖြစ်တော့ဒီဝိဝေကလိုလန်းတောင့်တနေတဲ့စိတ်ဓာတ်တွေကိုခဏဘေးဖယ်ထားလိုက်ရတယ်။မိမိရဲ့ကိုခြင်းတိလက်ဖြူစင်သောအောင်စင်ကြောသုံးသင်ဖို့ဆိုတဲ့ဥတည်ချက်ဖြင့်ဝိနည်းတို့မထင်မြတ်ထန်ချင်းကပ်ပြီးတော့သွားရောက်ပြီးတော့ဒီမိမိမှာအဘသင့်မသင့်ကိုတွေ့ရောက်ပြီးမေးမြန်းရတယ်နော်ဝိဝေကဒုက္ခအနုဘူယိဒေါနလဘတိဝိဝေကဒုက္ခကာယဝိဝေကစိတ်ဝိဝေကဥပရိဝိဝေကဟုခေါ်ဆိုအပ်တဲ့ဝိဝေကသုံးပြကြောင်းရရှိတဲ့ချမ်းသာဒုက္ခကိုအနုဘူယိတုံအစင်တဲ့ဆိုင်ခံစားခြင်းဟာနလဘတိမရရှိနိုင်တော့ပေဒီလိုတန်တရားကြီးကသိများလာပြီဆိုလို့ရှိရင်တော့ကာယဝိဝေကစိတ်ဝိဝေကဥပရိဝိဝေကခေါ်တဲ့ဝိကသုံးပြကြောင့်ရရှိမဲ့ချမ်းသာဒုက္ခဒီကိုမိမိခံစားရအောင်မလားမခံစားရတော့ဘူးဒါကြောင့်တော်တဲ့နေတယ်ဆိုတာကဝိနည်းဒေသနာတော်မှာကြွန့်ကျင်လိမ္မာနေတဲ့ပုဂ္ဂိုလ်ဖြစ်ဖို့လိုတယ်အကယ်၍မကြွန့်ကျင်မှုဆိုရင်ဆရာသမားနဲ့ချင်းကပ်ပြီးတန်နေဖို့ဘုရားရှင်ကလည်းဝိနည်းဒေသနာတော်မှာသိက္ခာပုဒ်ကြီးပညာပြီးထားတော်မူပါတယ်နော်ဒါကြောင့်ဩနိစ္စကိုကုသခေါ်တဲ့စိတ်ပြန့်လွင့်မှုနောင်တတဖန်ပူပူမာမှုတော့မဟုတ်သလိုသလိုတွေးတော်နေတဲ့ဩနိစ္စကိုကုသတရားကြီးကညှဉ်းပန်းနှိမ့်ဆက်မှုကြောင့်စိတ်ကြကဝိေကသုံးပြန်နဲ့မွေလျော်ပြောပိုက်နှိမ့်ချိုင်နေတဲ့ဆောင်းအာမရှိဘူးဆိုလိုတာကတော့ဘုန်းကြီးတို့ဆုံးခန့်တဲ့အချိန်ခါမှာလောင်းလိုက်တာကဝတ်သားလောင်းလိုက်တယ်အဲ့ဒီဝတ်သားနဲ့ကျူတဲ့အချက်အသားတစ်မျိုးကရှိနေတယ်မအပ်တဲ့အသားအောင်းသားဆိုတာအဲ့ဒီတော့မိမိကပြုံးနေမခွဲနိုင်ဘူးမခွဲနိုင်ပေမဲ့လို့ရုပ်ဆက်ကိုသွားစားမိတယ်ဆိုရင်ကအဘတင့်လေတရံပတင့်လားဆိုရင်ဒီတန်တရားကဝင်ပြီးနှောက်ရှက်နေဒါကကုတ်ကုတ်စားပဲနော်ဩဒိစ္စစိတ်ကလည်းပြန့်မဲ့နေတယ်ဒီအာယုံပေါ်ဒါကြောင့်သူကအသားငါးများကိုလောင်းလို့တဲ့အပိုင်းမှာမိမိတို့ကစားမဲ့ပုဂ္ဂိုလ်ကဒီအသားငါးဟာဘာသာပဲဆိုတာမသိခဲ့ဘူးဆိုရင်တော့မေးမြန်ပြီးမှသာစားပါဆိုပြီးဘုရားရှင်ကလည်းသိခဖို့ပညာထားတော်မူခဲ့ပါတယ်။သိနေခဲ့မယ်ဆိုလို့ရှိရင်တော့မိမိတို့မမေးမြန်ရင်လည်းဖြစ်ပါတယ်။သို့တော့
ကိုခင်မြမပြီအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့မတဲ့အတော့ကတော့တော်တော်လေးရှားလိမ့်မယ်လို့ယူဆရပါတယ်တခါတည်းဖြစ်နေတာကတော့မြင်သားမြင်သားကိုလည်းတချို့အရက်တွေကစားကြတယ်အဲ့ဒီမြင်သားတော့ဖြစ်ကောင်းဖြစ်မယ်အောင်းတော့ပါလို့ဆိုတော့ကတော့အခုခါမှရှားလို့ကိုမတွေ့နိုင်တဲ့ခင်ဖြစ်နေတယ်ဒါကြောင့်ဒီနေရာမှာပြောလို့တာကတော့ပုံစံလေးသာထုတ်ပြတာပါဝိနည်းနဲ့ပတ်သက်ပြီးတော့အတ္တရမှအဖူလားဒါကပြည့်တဲ့ဒါမပြည့်တဲ့ဘုရားစသည်ဖြင့်မိမိကခွဲခြားဝေဖန်နိုင်တဲ့စွမ်းအားမရှိဘူးသီလကိုလည်းစင်ကြယ်ခြင်းနဲ့ဆိုရင်မိမိကလည်းပြည့်ကျင်မိရဲ့ဒါဖြစ်ခဲ့ရင်အဘကတင့်သွားပြီနဲ့တူတယ်အဘကတင့်လေပြီသလားစသည်ဖြင့်ဒီလိုကုပ္ပုဇ္ဇာလေးတွေကဝင်ရောက်ပြီးနှိမ့်ဆက်နေတတ်တယ်အဲဒီလိုနှိမ့်ဆက်ခဲ့မယ်ဆိုလို့ရှိရင်လည်းတရားကဆက်အထုလို့မအောင်မြင်ဖြစ်တတ်ပါရဲ့နော်ဒါကြောင့်ဒါသဗျာဝိယဥဒိစ္စကုပ္ပုဇ္ဇံတတ္တဗံကျွံရောက်ကြခဲ့တဲ့ဥဒိစ္စကုက္ကုစတရားတွေကိုမှတ်သားပါဆိုပြီးဘုရားရှင်ကဥပမာနဲ့ဟောထားတော်မူတယ်။နောက်တစ်ခုယထာပဏ္ဏကန္တရာဌာနမေခပရိပန္နောပုရိသောသောရိဟိမနုဿာနဝိလောတောကတံဘဟတောကတိဉ္စဒိဋ္ဌဝါဒန္တကတတေနာပိတကုဒ္ဒတတေနာပိသောရအဂတာတိဥဒ္ဒင်ကိတပရိတင်ငေတောဝဟောတိဝိသနိပိတိထတိပိနိဝတတိပိကရဌာဏတောအကတာဌာဏမေဝဗုဒ္ဓရာဟောတိယထပနဥပမနောတမျိုးသောကကန္တရဌာဏမေကပရိပန္နောအကျွန်းရှိသောခိကကိုသွာလာလျက်ရှိသောပုရိသောယောက်ျားတယောက်သည်သောရိဟိခောသောဓမ္မအတောကမနုဿာနံခိသောလူသားတောကိုဝိလောတောကတံလူရဲ့နေတဲ့နေရာကို၎င်းဝဟတောကတင်္စာပုခ္ခဏိတဲ့နေရာကို၎င်းတိတော်တွင်မြင်ခဲ့သည်ရှိသောဒန္တကတတ္တိနာပိဒုက္ခံဖြင့်သောလည်းပဲသကုဏတတ္တိနာပိလက်တံဖြင့်သောလည်းပဲသောရအဂတာတိခိုးသာဓမ္မတိလာကြကုန်ပြီဟူ၍ဩသင်္ကိတပရိသင်္ကေတောဟောယွန်ရှာကြောင့်ယွန်သောစိတ်ထားရှိသည်သာလျှင်ဟောတိဖြစ်၏ခစ္စတိပိသွားသောလည်းပဲတတိပိရပ်သောလည်းပဲနိဥတိပိတံဆုတ်သောလည်းပဲဩသင်္ကိတပရိသင်္ကိတောဟောယွန်ရှာဆက်ဆုံးကြောင့်ယွန်သောစိတ်ထရှိသည်သာလျှင်ဟောတိဖြစ်၏ခဒဌာဏတောသွားပြီတဲ့နေရာဒေသမှာအကဒဌာဏမေဘမသွားအပ်တဲ့နေရာသို့သွားခြင်းသည်သာလျှင်ဘုရားအကျင့်များစွာဟောတိဖြစ်ပေါ်၍နေပေ၏ဒီတော့ခိုးသားတမျက်နှင့်ပေါ်နေတဲ့အတွန့်ရှိတဲ့လမ်းကြီးသွားနေတဲ့ယောက်ျားကလူရတဲ့နေရာတွေကိုလည်းတွေ့တယ်ဒီနေရာမှာလူတွေကလာလာပြီးလူကြတယ်ဆိုတာသိတယ်လူတွေကိုရိုက်ဖို့နေတာကိုလည်းမြင်လိုက်တယ်ဆိုရင်ဘာဖြစ်လဲဒုသံကြားရင်လည်းကြောက်ရောငှက်တန်တွေကြားတယ်ငှက်တွေပြန်တတ်နေတယ်အတန်ကြားတော့မှအာတခိုးတွေလာပြီးဆိုပြီးတော့ကြောက်ရောနေသွားရင်လည်းကြောက်နေတယ်ရက်လည်းကြောက်နေတယ်ပြန်ပြီးလှည့်ပြီးနောက်ကျောင်းပြန်လည်းကြောက်ရောအဲ့တော့သွားတဲ့နေရာနဲ့မသွားတဲ့နေရာတွေမှာနိုင်စာကြည့်လိုက်ရင်သွားနေတဲ့လံခီကနေပြီးတော့ပြန်ဆုတ်ပြီးဟိုသွားဒီသွားရှောင်းနေတဲ့လံခီကပို့ပြီးတော့ညနေတယ်သောကိစ္စနာကတိရိနာခေမန္တဘုမိပပုနာတိဝနဝပပုနာတိသောထွေရောက်ကြသည့်ကိစ္စနာကတိရိနာပေမန်းဆင်းရဲခြင်းကြီးစွာဖြင့်ခေမန္တဘုမိဘေးရန်ကင်းရှင်နေတဲ့ယတေတသောပပုနာတိဝရောက်မှုနည်းရောက်လျာဤနဝပပုနာတိမရောက်မှုနည်းမရောက်လျာဒီယောက်ျားဟာဘေးကင်းတဲ့နေရာဒီသတ်တို့ရောက်ချင်းလဲရောက်မဲမရောက်တော့လဲရှိချင်းရှိမယ်။ဧဝမေဝယကအထတ်တို့ဌာနေသူဝိသိကိစ္စဥပ္ပန္နဟောတိ။ဧဝမေဝဤဥပမဒုတာလေယတအခြင်းပုဂ္ဂိုလ်ရဲ့တဏ္ဍာ၌အထတ်တို့ဌာနေသူရှင်မျိုးတို့အရာဌာနတို့နဲ့ဝိသိကိစ္စယုံမှချင်းဝိသိကိစ္စတရားဒီဥပ္ပန္နထင်ရှားဖြစ်ပေါ်၍နေသည်ဟောတိဖြစ်၏။ရှင်မျိုးတို့အရာဌာနဒီနဲ့ပတ်သက်ပြီးတော့ယုံမတန်တဲ့အချင်းကြီးတယ်ဒေဇာလေးရတရားမြတ်ကိုဟုတ်တိုင်းမှာသာထွတ်ထွင်းသိမြင်တော်မူပြီးနောက်တပည့်သာဝကတွေကိုလည်းဟုတ်တိုင်းမှာသာထွတ်ထွင်းသိမြင်ဟောကြားပြတာအဆိုးဆုံးမှာတော်မူတဲ့ဘုရားရှင်ဆိုတာသမ္မာသမ္ဗုဒ္ဓဘုရားရှင်ဆိုတာတကယ်ထင်ရှားရှိမှရှိပါမလားဘုန်းကြီးတို့ခံငယ်ကပေါ်လေမွန်ရွာကဇောက်ထိုးဆိုတဲ့ပုဂ္ဂိုလ်တယောက်ကတပည့်မြတ်တဲ့ဉာဏ်ဆိုတာရှိပါသလားဆိုပြီးတော့သတင်းစာတွေကနေထည့်ပြီးသူကစာတစောင်းရေးတယ်အဲ့ဒီပုံစံမျိုးပေါ့နော်သမ္မာသမ္ဗုဒ္ဓဘုရားရှင်ဆိုတာတကယ်ထင်ရှားရှိမှရှိပါမလားထိုသမ္မာသမ္ဗုဒ္ဓဘုရားရှင်ဟောကြားပြတာအဆိုးဆုံးမှတော်မူတဲ့မလီပါဖုန်လေးပါနိဗ္ဗာန်တရားတော်မြတ်ဆိုတာတကယ်ထင်ရှားရှိပါရှိမှရှိပါမလားထိုဘုရားရှင်ဟောတော်မူတဲ့ပရိယတရားတော်ဒီဟာလဲမှန်ကန်တဲ့တရားတွေဟုတ်မှဟုတ်ပါမလားဆိုပြီးဒီလိုတန်မြတ်ရှိ
သစ္စာလေးရတရားမြတ်ကိုတမန်ကြည့်ကြည့်ဉာဏ်ပညာဖြင့်ကိုယ်တိုင်မြင့်ပေါ်ထွန်းဖော်သိမြင်တော်မူတဲ့အရိယလံဃာရီဆိုတာလည်းရှိမှရှိပါမလားဒီလိုတန်တရားလည်းရှိပြန်တယ်ကျောင်းကျောဆွံ့နေမှုပရိစ္ဆသမုပ္ပါသဘောတရားတွေဆိုတာတကယ်ထင်ရှားရှိမှရှိပါမလားဟုတ်ပါဟုတ်ပါမလားဆိုပြီးတော့ဒီလိုကံကံရဲ့အကျိုးနဲ့ပတ်သက်ပြီးတော့လည်းယုံမတန်တရားတွေရှိကြပြန်တယ်အတိတ်ဘဝဆိုတာတကယ်ထင်ရှားရှိမှရှိပါမလားအနာဂတ်ဘဝဆိုတာလည်းတကယ်ထင်ရှားရှိမှရှိပါမလားအတိတ်ဘဝအနာဂတ်ဘဝနှမျိုးလုံးဟာလည်းတကယ်ထင်ရှားရှိမှရှိပါမလားစသည်ဖြင့်ဒီလိုယုံမှန်သံတရားတွေရှိတယ်။အဲ့ဒါပေါင်းလိုက်တော့ရှင်းဌာနပေါ့နော်။အဲ့ဒီရှင်းဌာနမှာယုံမှန်သံတရားရှိနေတဲ့ပုဂ္ဂိုလ်ကဘာဖြစ်လဲ။ဘုဒ္ဓနုခောနုခောဘုဒ္ဓတိအတ္တိနာမြေတော်ဝစီကိစ္ဆံတော်ဒီမုံစိတ်တဝါတတ္တရာခဏိတုဏသကောတိ။ဘုဒ္ဓနုခောသမ္မာသမ္ဗုဒ္ဓဘုရားရှင်လေလောနန္ဒကောဗုဒ္ဓသမ္မာသမ္ဗုဒ္ဓဘုရားရှင်မဟုတ်လေသလောဣတိအာဒီနာနိယနာဤသောသတော်နိဖြင့်ဝိဇိကိစ္ဆံတော်ယုံမတန်တရားရှိခဲ့သောရှိလျက်ရှိသောသတ္ထဂုဂောတိဤမုံစိန်တဝါသဝင်ယုံကြည်၍တတ္တရာတရာတရားဖြင့်ခဏိတုံဆုံးဖြတ်ခြင်းချ၍ယူခြင်းငါနတ်တကောတိမစွန့်နိုင်လေဘုရားရှင်ပြမဧကမှန်ဤဘုရားရှင်ပြမှန်ဧကမှန်ဤသံဃာရှင်သံဃာမှန်ဧကမှန်ဤဆိုပြီးတော့ယုံကြည်ကြတဲ့တရားဖြင့်တတ်ဝင်ပြီးဆွဲဆွဲမြင်းမြင်းခံယူဖို့ဆိုတာမစွန့်နေဖြစ်နေတယ်အတ္တဂွန်တော်မကဝဖလံဝနာပပုနာတိအတ္တဂွန်တော်မစွန့်နိုင်တဲ့ပုဂ္ဂိုလ်ဒီမကဝမညံသောတော်လကောဖလံဝဖုန်ညံသောတော်လကောနာပပုနာတိမရောက်ရှိနိုင်ပေဒီလိုတန်တရားတွေတကုံကြီးတဲ့တရားအထုံမယ်ဆိုရင်လည်းထိုပုဂ္ဂိုလ်ဒီမညံဘုံညာကိုဘယ်လို့မှမရောက်ရှိနိုင်ဘူးယထာကန္ဓာရာတဏမကေသောရအဋ္ဌိနဋ္ဌိတိပုဏ္ဏပုဏ္ဏအာတပ္ပနာပရိတ္တပ္ပနာအပရိယောကဟနံသမိတ္တံစိတ္တတဥပါဒိန်တောခေမန္တပတ္တိယအန္တရာယကရတိအင်ဝဝေသိကိံသောပိပုသောနုခောနဘုဒ္ဓောတိအာရိဏနိယနပုဏ္ဏပုဏ္ဏအတ္တပနာပရိသဗ္ဗနာအပရိယောဂဟနံသမိတ္တံစိတ္တသာဥပါရိယမနောအရိယဘူမိပတ္တိယအန္တရာယံကရောတိတိကန္တာရာဌာနမေခောဝိယဝိသိကိစ္ဆာတတ္ဖာဘာပြောတယ်ပုဂ္ဂိုလ်တယောက်ကအတွင်းရှိတဲ့ခီးကိုတွားနေပြီတွားနေတဲ့အချိန်ခါမှာသောရအဋ္ဌိနတ္တိတခိုးရရှိတယ်မရှိဘူးလားဆိုတာမိမိကကြကြနတ်နတ်စီစီစစ်စစ်နဲ့တိတိကျကျသက်ဝင်ပြီးသိတာလည်းမဟုတ်ဘူးသဝင်ပြီးတော်တယ်သွားပြန်တော့လည်းတိတိချာချာမြင်တာလည်းမဟုတ်ဘူးငှက်ကလေးတွေသွားတဲ့အတန်ကြားလိုက်မြင်ဩတဲ့အတန်ကြားလိုက်မြင်ဆိုရင်ပဲတကုတ်လို့မိမိကလှမ်းဆွဲခြင်းလည်းဆွဲနေတယ်အဲဒီတော့ကြောက်ရွံ့တဲ့စိတ်ဓာတ်တေကိုယ်သာဖြစ်စေတဲ့အတွက်ထိုပုဂ္ဂိုလ်ကသွားတဲ့အရာကိုသွားထားလည်းရှိတယ်ဘုဘက်ကအတန်တစ်ခုကြားလိုက်တယ်အာဒီညမှာတကုတ်ရှိပြီဖြင်းပြီးတစ်ဖက်လွှဲသွားပြန်ပြီအဲဒီတစ်ဖက်လွှဲသွားပြန်တယ်လည်းဘုဘက်ရောက်တော့တကုတ်ရှိတယ်လို့အတန်ကြားလိုက်တော့တကုတ်ဒီညရှိပြန်ပြီဆိုနောက်တော့ဘုဘက်လွှဲသွားပြန်လည်းနေဟိုဘက်လွယ်ဒီဘက်လွယ်ပြီးဒီလိုသွန်းနေတာနဲ့ပဲဒီပုဂ္ဂိုလ်ဟာမိမိဘေးကင်းတဲ့နေရာကိုရောက်မယ်မရောက်ဘူးဆိုတာအတိအကျပြောနိုင်ရောမလားမပြောနိုင်ဘူးအဲ့ဒီပုံစံအတိုင်းနဲ့ဝိသိကိစ္စတရားထင်ရှားရှိတဲ့ပုဂ္ဂိုလ်ကသမ္မာသမ္ဗုဒ္ဓဘုရားရှင်ဟာတကယ်ရှင်းစစ်ထင်ရှားရှိတော်မူရဲ့လားသမ္မာသမ္ဗုဒ္ဓဘုရားရှင်ဟာတကယ်ရှင်းစစ်ထင်ရှားမရှိလေဘူးလားစသည်ဖြင့်အဘမအထက်ထာစဉ်းစားတွေးခေါ်နေတဲ့သက်ဝင်ယုံကြည်တဲ့ဆုံးဖြတ်ချက်မချနိုင်ဘူးမကြနိုင်တဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမစိတ်ဓာတ်ကြီးကတစ်ဖက်ဖြတ်တုံလှုပ်နေတယ်။အဲဒီလိုတုံလှုပ်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမတည်ကြည်တဲ့သမာဓိမရှိတဲ့အတွက်သစ္စာလေးရတရားမြတ်ကိုသမာဓိဖြင့်ဉာဏ်ပညာဖြင့်ကိုယ်တိုင်မြင့်မောထွန်းဖောက်သိမြင်ဖို့ဆိုတဲ့အချက်ဒီဖြစ်နေပါဦးမလား။မဖြစ်တော့ဘူး။ဘာကြောင့်လဲ။သမာဓိရှိမှဘုရားရှင်ဟောကြားပြတာဆိုဆုံးမှတော်မူတဲ့ယုတ်တရားဉာဏ်တရားတွေကိုဟောတိုင်းမှန်စွာသိမယ်လို့ဘုရားရှင်ကဟောကြားထားတော်မူပြီးဖြစ်ပါတယ်နော်။သမတိဘိက္ခဝေဘဝိထသမဟိတောဘိက္ခဝေဘိက္ခုယထဗုဒ္ဓံပသနာတိဂိဉ္စယတဗုဒ္ဓံပသနာတိဣတိရူပဣတိရူပသသမုဒယဣတိရူပသအထေကမောစသည်ဖြင့်နော်ဒီလိုပြည့်ရှင်ကခန္ဓာဝက်ကတန်ရောက်ပါဠိတော်မှာဟောကြားထားတော်မူခဲ့ပါတယ်ဤကယုတ်တရားဤကယုတ်တရားကိုဖြစ်ပေါ်စေတတ်တဲ့အကြောင်းတရားဤကယုတ်တရားကိုယုတ်တရားတို့ရဲ့ခြုံငင်းကြောင်ဖြစ်တဲ့တရားအကြောင်းတရားတွေထင်ရှားဖြစ်အကျိုးယုတ်တရားတွေထင်ရှားဖြစ်ပုံအကြောင်းတရားတွေအကျွင့်အကြံမရှိကိုယ်စီအောင်ခြုံငင်းခြင်းကြောင့်အကျိုးယုတ်တရားတွေခြုံငင်းပုံဒီလိုသဘောတရားတွေကိုသမာဓိဖြင့်ဉာဏ်ဖြင့်ညာဖြင့်ကိုယ်တိုင်မြင့်ဖို့ထွန်းဖို့သိမြင်ဖို့ဆိုတာသမာဓိရှိနေတဲ့ပုဂ္ဂိုလ်တွေရဲ့အရာဌာနတာဖြစ်တယ်
မမာတိမရှိတဲ့ပုဂ္ဂိုလ်ရဲ့အရာဌာနမဟုတ်ဘူး။ကုလသံဃာတွေဒီပုံကြီးဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့တန်တမှာစနစ်တကျသမာတိကိုထူထောင်နိုင်တဲ့စွန့်အင်တွေကမရှိတော့သမာတိရှိမှသိနိုင်တဲ့ဒီတရားတွေကိုထုတ်ထွင်းသိအောင်မလား။မသိတော့ဘူး။ယောဝေဒနာတင်ညာသင်္ခါရခေါ်တဲ့ခန္ဓာ၅ပါးယုတ်တရားနံတရားတွေကိုလည်းမသိဘူး။အကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်အကျိုးခန္ဓာ၅ပါးထင်ရှားဖြစ်ပုံကိုလည်းမသိဘူး။အကြောင်းတရားတွေအကျွင့်အကြံမရှိကိုယ်စီအောင်ခြုံငင်းခြင်းကြောင့်အကျိုးခန္ဓာ၅ပါးတို့အကျွင့်အကြံမရှိကိုယ်စီအောင်ခြုံငင်းသွားပုံဆိုတဲ့သဘောတရားကိုလည်းမသိတော့ဘူး။အကြောင်းခန္ဓာ၅ပါးအကျိုးခန္ဓာ၅ပါးတို့ရဲ့ဖြစ်ပြီးပြည့်နေတဲ့သဘောဝတ္တိကိုလည်းဟုတ်တယ်မှဆိုမသိနိုင်တော့ဘူး။ဒီလိုမသိတဲ့အတွက်ကြောင့်ဖြစ်တယ်။အရိယာဘုံမီပတ္တိယအန္တရာယံခရောတိအရိယာဘုံမီပတ္တိယအရိယာဘုံတို့ရောက်ရှိခြင်းကအန္တရာယံအန္တရာယံကိုခရောတိပြုလုပ်၍နေပေ၏။ဒီဝိဇ္ဇိကိစ္စတရားကဖြစ်ပေါ်လာပြီဆိုရင်အရိယာဘုံတို့ရောက်ရှိဖို့ရန်အတွက်အန္တရာယ်အနေနဲ့ပြုလုပ်ပေးနေတယ်အရိယာဘုံကိုမရောက်နိုင်တော့ဒါကြောင့်ကန္တရကန္တာရဌာနမေကောဝိယဝိဇ္ဇိကိစ္စတရားပါအကျိုးရှိသောကန္တာရခီးဘက်ကိုသွားနေတဲ့ယောက်ျားကဲ့သို့ဝိဇ္ဇိကိစ္စတရားကိုမှတ်သားပါဆိုပြီးတော့ဒီလိုဘုရားရှင်ကဟောကြားတော်မူခြင်းဖြစ်ပါတယ်ဒါကြောင့်တရားအထုတ်ပြီဆိုရင်တော့ဒီလိုကာမိဇန္တနိဝရဏပြဘာဒနိဝရဏဌိနမိတနိဝရဏဥဒိစ္စကုက္ကုစနိဝရဏဝိသိကိစ္စနိဝရဏဆိုတဲ့ဒီနိဝရဏတရား၅ပါးဒီကိုကင်းရှင်းသွားအောင်ကျင့်ကြံကြုတ်ကိုပွားများအထောက်ဖို့တော့မလိုဘူးလားလိုအပ်ပါတယ်ဘယ်လိုအထောက်မလဲမိမိတို့ကအာနာပါနကမ္မထံကိုအထောက်နေတဲ့ပုဂ္ဂိုလ်ဖြစ်လို့ကြည်လင်တောက်ပနေတဲ့အာနာပါနပရိဘာကနမိတ်ကိုရရှိထားတဲ့သူတော်ကောင်းဖြစ်ခဲ့ရဲ့ထိုကြည်လင်တောက်ပနေတဲ့အနာပါနပြိဘကနမိတ်အာယုံနဲ့ဘာဝနာစိတ်ကိုညှောစွာကပ်ပြီးတည်ငြိမ်အောင်နင့်မြုပ်သွားအောင်သာကြိုးစားအထုတ်ပါကြိုးစားအထုတ်လိုက်လို့ပရမဇ္ဇသမာဓိကိုအစွမ်းကုန်နာယီဝက်တနာယီနှစ်နာယီစသည်ဖြင့်ထိမ့်နိုင်ပြီဆိုရင်တော့ထိုပရမဇ္ဇသမာဓိကိုဝင်စားနေကဒီနိဝရဏတရား၅ပါးအငြိအရည်သည်ခွာချထားပြီးကင်းရှင်းထားပြီးဖြစ်နေပါတယ်သို့သောသံသမာတိတွေကဒီလိုနိဗ္ဗာန်တရားကိုပဲခွာနိုင်နေဆိုတာဒီချက်တချို့ပုဂ္ဂိုလ်တွေမှာကတော့တရင်ကအဖြစ်သို့မဟုတ်ဝိက္ခမဏအဖြစ်တဏှာကြီးနှစ်နာရီစသည်ဖြင့်သာခွာထားနိုင်တဲ့သဘောရှိအမြင့်မြတ်ဖြစ်ရှင်းနိုင်တဲ့သဘောမရှိပါဘူးဒီလိုအမြင့်မြတ်ဖြစ်ရှင်းနိုင်ရဲ့အတွက်ကိုလည်းဘုရားရှင်ကဒီတော့ကြံမှာဝိပဿနာဘာဝနာကျင့်စဉ်တွေကိုဆက်လက်ပြီးဟောကြားပြတ်သားဆုံးဆုံးမှထားတော်မူပါတယ်သို့သောတုတ်တန်ချောင်းကတော့မပြီးသေးပါဘူးဒီနေ့နိဗ္ဗာန်တရား၅ပါးကိုပယ်ရှားရေးဆိုတဲ့လုပ်ငန်းခွင်နဲ့ပဲတရားသိကြစို့